ဒီကတော့ကျွန်တော်ကအဝါရုံဖုန်းဘူးတင်တဲ့ဝင်းရံထားတဲ့ပါဝါရင်းကြောင်းအဝါကောင်းမဖြစ်ပါတယ်။โอเคဆိုတော့အားလုံးမင်္ဂလာပါကျွန်တော်စတာပါဒီ၃ဘူးကတော့ကျွန်တော်တို့လွန်ခဲ့တဲ့မနေ့ကလွန်ခဲ့တဲ့မနေ့ကလွန်ခဲ့တဲ့တရနေ့ရက်လောက်ကမစ်ဆက်သွားတဲ့ realme ရဲ့ product တွေပေါ့နော်ဆိုတော့ဈေးနှုန်းလည်းတည်ပူပါပြီကျွန်တော်တို့ full review လုပ်ဖို့လည်းအချိန်တန်ပါပြီ။ဒါလေးကတော့ကျွန်တော်တို့ realme ရဲ့ back view လေးဖြစ်ပါတယ်။ဒါလေးကတော့ကျွန်တော်တို့ဒီပေါ့နော် first generation မှာ လာပြီးတော့ကန်ဆယ်နာကြတယ်တငယ်ချင်းတို့အတွက်ပရက်ဇန့်လေးဖြစ်ပါတယ်ဆိုတော့ချစ်စရာလေးနော်။โอเคဟုတ်ပြီဆိုတော့ဒီဝေးဝင်တာတော့ကျွန်တော်ဒီ post ရဲ့ comment အောက်မှာကျွန်တော်မှတ်မိထားပါမယ်။အကယ်၍ပေါ့နော်အခုကြည့်နေတူပါလေအခုမှတည်တယ်ဒီပိုးလေးရန်ဝင်ပြန်ချင်တယ်ဆိုလို့ရှိရင်ကျွန်တော်က24နာရီထပ်ဆောင်ပေးပါမယ်။ကျွန်တော်ဒီဗီဒီယိုတင်ပြီးတော့24နာရီထပ်ဆောင်ပေးမယ်။ဟုတ်ပါတယ
ဒီကောင်လေးကိုပိုင်ဆိုင်ဖို့အခွင့်အရေးလေးကိုတော့ကျွန်တော်တို့ကျွန်တော်ရဲ့ first impression video လေးကိုကျွန်တော် caption မှာ link ထည့်ပေးထားပါတယ်အဲ့မှာသွားပြီးတော့ကျွန်တော်ရဲ့ page ကို save file လောက်ထားတဲ့ screenshot လေးကိုမှန်ပေးလိုက်ရုံပါပဲလုံးဝ very easy ပါဆိုတော့တကယ်အပိုင်းလေးကိုကျွန်တော်အစပြီးပြောလိုက်ကြတာပါဆိုတော့ဟုတ်ပြီကျွန်တော်ဇင်းလုံးလေးစတိပြီးသွားပြီမကျင်တဲ့သူတွေကလည်းမကျင်တတ်ကြဘူးကျင်တဲ့သူတွေကလည်းကျင်တတ်တယ်ဆိုတော့ဗီဒီယိုလေးတက်တော့ပါပဲအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့အရင်ဆုံး realme 7လေးနဲ့ပဲစလိုက်ကြတာပေါ့ realme ရဲ့7ကျွန်တော်စမ်းသုံးကြည့်တာတစ်လနေပါတော့ရှိပြီထင်တယ်ဆိုတော့တစ်လနေပါကျွန်တော်စမ်းသုံးကြည့်ပြီးတဲ့အချိန်မှာသူ့ရဲ့ display ပေါ်ကျွန်တော် review လုပ်ပေးရမှာဆိုလို့ရှိရင်တော့သူ့ရဲ့1080p resolution ဆိုတဲ့ display size က display ကမဆိုးဘူး 1080p မှာရှိတဲ့ color လေးတွေစူပြေတယ်နောက်ထပ်ကျွန်တော်ပြောရမှာဆိုလို့ရှိရင်တော့သူ့ရဲ့ refresh rate ပေါ့နော်သုံးရတာဘယ်လိုနေလဲအဆင်ပြေလားမဆိုးဘူးကျွန်တော်ပထမဆုံးသတိထားမိတဲ့ချက်ကိုပြောပါဆိုလို့ရှိရင်သူ့ရဲ့ 90fps refresh rate ကိုဖွင့်ပြီးတော့ PUBG လိုပါလို့ဆော့မှာဆိုလို့ရှိရင်ကျွန်တော်တို့frame per second က 4D ထိဆိုဆွဲတင်ပေးထားတာကိုတွေ့ရတယ်ပေါ့နော်။တာမန်အားဖြင့်ကတော့ကျွန်တော်တို့ဖုန်းတွေမှာ 60Hz ပဲပါတယ်ဖုန်းတွေမှာ 30 frame per second ထိပဲရတယ်။ဒီကောင်လေးမှာ 90Hz refresh rate ပါတဲ့အတွက်အာ 4D frame per second ထိရတယ်ပေါ့နော်။အဲ့တော့ဒါလေးကတော့ကျွန်တော်စမ်းသပ်ရင်းနဲ့တွေ့ရတဲ့အခြေလေးပါ။ဆိုတော့မိုက်ပါတယ်။စိုးပါဦး။ realme ရဲ့ 7 ရဲ့ display ကကျွန်တော်တို့သူ့ရဲ့ brightness ပေါ့နော်။သူ့ရဲ့ brightness ကိုကျွန်တော်နည်းနည်းလေးသဘောမကျတာရှိတယ်။သူသဖြင့်ကတော့ကျွန်တော်တို့ဒီကောင်ရဲ့ brightness ကိုအဆုံးထိတင်ပြီးတော့အဆုံးထိတင်တာမျိုးဖြစ်ဖြစ်ဗျာ brightness level နည်းနည်းလေးမြင့်တာမျိုးဖြစ်ဖြစ်ကျွန်တော်မျက်လုံးနဲ့ပဲမကြည့်တတ်ဘူးဘာလို့လဲဆိုတော့သူ့ရဲ့ display brightness ကြီးကနည်းနည်းလေးမျက်လုံးထဲမှာဗျာကတိကောက်ကြီးဖြစ်စေတယ် comfortable ပဲမဖြစ်ဘူးအဲ့တော့ကျွန်တော်အကယ်၍တုံးဖြစ်တယ်ဆိုလို့ရှိရင်တော့ကျွန်တော် eye comfort လေးကိုဖွင့်ပြီးတော့တုံးနေရပါတယ်ဘာလို့လဲတော့မပြောတတ်ဘူးသူ့ရဲ့ display ကစိမ့်ဆိုလွန်အကြီးကြောင့်ပဲလားကျွန်တော်မပြောတတ်ဘူးကျွန်တော်ကြည့်ရတာနည်းနည်းလေးမျက်လုံးကျိမ့်ပါတယ်အဲ့တော့ဒီဟာလေးကပထမဆုံးတစ်ချက်ကျွန်တော်နည်းနည်းလေးသဘောမကျတဲ့ချက်ပေါ့နော်အဲ display line ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဆက်ပြောရမှာတော့ဒီကောင်ရဲ့ကင်မရာလေးပေါ့နော်ကင်မရာလေးကိုကျွန်တော်ပြောရမယ်ဆိုလို့ရှိရင်ပထမဆုံးသဘောမကျတဲ့ဟာလေးလေးမှာကျွန်တော်ဆက်လိုက်မယ်ဒီကောင်ကြီးမှာဆိုလို့ရှိရင် quad camera setup ပါတယ်သူ့ရဲ့ brother ကြီးနဲ့လည်း camera specification 2တယ် camera specification 2ပဲမှာနော်ကျွန်တော် first impression မှာပြောခဲ့တဲ့အတိုင်းပဲကျွန်တော်ရဲ့ပြောသွားတဲ့အချက်ကတော့ပြောင်းလဲသွားမှာမဟုတ်ဘူးဒီကောင်မှာသုံးမိထားတဲ့ Helio G95 ကတိတ်ပြီးတော့ဒီ photo AI processing မှာတိတ်ပြီးတော့အားမရဘူးဗျာဘယ်လိုမျိုးလဲဆိုတော့ဗျာဥပမာကျွန်တော်တို့ portrait photo တစ်ပုံရိုက်လိုက်တယ်ဗျာလူကိုရိုက်လိုက်တယ်ရတယ်ဗျာကျွန်တော်ဘာ effect မှမတုံးဘူးအဲဒီ beauty mode ကြီးလေ off ထားမှာဆိုလို့ရှိရင်ဟိုရဲ့ portrait ကိုတော့ကျွန်တော်တော်တော်လေးသဘောမကျပါဘူးဆိုတော့ဒါကတော့မှန်တိုင်းပြောတာ honestly ပဲတချို့လူတွေကသဘောကျအောင်ကြလိမ့်မယ်ကျွန်တော်တို့ကတော့နည်းနည်းလေး natural ဘက်ကိုမရောက်ဘူးလို့ကျွန်တော်ခံစားရတဲ့အတွက်ကြောင့်ပါပြီးတော့ဒီကောင်ရဲ့64 megapixel မဆိုးပါဘူးအဆင်ပြေပါတယ်သူရဲ့64 megapixel ကလေဒီ daily bye နေနေမှကြံ့နေဒါပေမဲ့ကျွန်တော်မှန်တိုင်းပြောရမှာဆိုလို့ရှိရင်ဒီ color တွေဘိုင်းတွေဘာတွေတော့တိတ်တော့သဘောမကျဘူးပေါ့လေဆိုတော့သူရဲ့ကင်မရာဘိုင်းတော့အမှန်တမ်းပြောရရင်တိတ်ပြီးတော့အားမရတဲ့တယ်မှာပါပါတယ် maybe သူတို့ system upgrade နဲ့ပဲနည်းနည်းလေးကောင်းအောင်လုပ်ပေးနိုင်မှာဆိုတော့ဒါကိုကျွန်တော်စောင့်ကြည့်ရမှာပေါ့လေတော့ထားလိုက်ပါကောင်းချီမှာဆိုလို့ရှိရင် steady mode က2ဆင့်ရှိရဲပေါ့နော် ultra steady နဲ့ normal steady ပေါ့ ultra steady ဖွင့်လိုက်တော့လုံးဝငြိမ်သွားမယ်ဒါပေမဲ့ lighting ရှိတဲ့နေရာမျိုးမှာပဲသုံးစေချင်ပါတယ်ဆိုတော့ဒီကောင်ရဲ့ကင်မရာဆိုလို့ရှိရင် steady မှာ2ဆင့်ရှိမယ် 64 megapixel မဆိုးပါဘူးသူကနေသူအနေထားလေးတွေတစ်ခုစီရှိကြတယ်နောက်ပြီးတော့ကျွန်တော်တို့ဒီကောင်ရဲ့ battery life ပေါ့နော် battery life ကဘယ်လိုအခြေအနေမျိုးရှိလဲ 9000 mAh ပေါ့အသုံးမိထားတဲ့ဖုန်းတစ်လုံးဖြစ်တဲ့အတွက်ကြောင့်ဘာမှတော့ပြောစရာကိုမလိုပါဘူးကျွန်တော်တို့ gain တွေပါဆော့မယ်ဆိုလို့ရှိရင် PUBG ကို2 hours လောက်ပြင်မှာ battery က 20% လောက်ပဲကုန်ပါတယ်အဲ့တော့အဆင်ပြေပါတယ်ကျွန်တော်ဒီကောင်ရဲ့ battery life ကိုတော့တော်တော်လေးသဘောကျပါတယ်
So how be တကယ်စိတ်ဝင်စားစုအကောင်းဆုံးဘိုင်းဖြစ်တယ် realme 7ရဲ့ gaming ဘိုင်းပေါ့နော်ဆိုတော့ gaming ဘိုင်းကိုကျွန်တော်ပြောရမှာဆိုလို့ရှိရင် realme ရဲ့7လေးကတော်တော်လေးကိုသဘောကျဖို့ကောင်းပါတယ် helio g series တွေပေါ့နော် g80 တို့ပါတော့ပါလေဒါ gaming ဘိုင်းကိုတော်တော်ဦးစားပေးထားတဲ့ချစ်ဆက်တွေဖြစ်တဲ့အတွက် gaming ဘိုင်းကဘာမှပြောစရာမလိုဘူးသူသမီးဒီဖုန်းလေးနဲ့ကျွန်တော်တို့ g95 သုံးပေးထားတဲ့ဖုန်းလေးပေါ့နော်ဒီဖုန်းလေးနဲ့ကျွန်တော်တို့ pubg တို့ပါဆော့မှာဆိုလို့ရှိရင်အာပထမဆုံးသတိထားမိမှာဒီဖုန်းနဲ့ pubg ကိုတစ်နာရီပဲဆော့ဆော့နှစ်နာရီပဲဆော့ဆော့ပူလာတာမျိုးတွေကျွန်တော်တို့မတွေ့ရဘူးဆိုတော့ကျွန်တော်သဘောကျတယ်ကျွန်တော်ဖုန်းတစ်လုံးလုံးမှာကျွန်တော်စိတ်အညစ်ဆုံးစိတ်ဟိုပြောရမှာဆိုရင်ရှုံချရဆုံးကျွန်တော်အမြဲတမ်းရှုံချလေးရှိတာဒီ game ဆိုရင်ပူလေးပြဿနာပါကျွန်တော်လုံးဝမကြိုက်တဲ့ပြဿနာပါဗောနော်ဆိုတော့ဒါပေမဲ့ realme 7မှာတော့ဒီကောင်းချီမှာအဲ့လိုပူတန်းပါမျိုးမရှိဘူး game ကိုတစ်နာရီပဲဆော့ဆော့နှစ်နာရီပဲဆော့ဆော့ဒီ normal hit ပဲနည်းနည်းလေးနွှေးလာတာလို့ရင်ကျွန်တော်မှမဖြစ်ဘူး easy တော်တော်လေးကောင်းတယ်ဆိုတော့အားလေးကကျွန်တော်အာမခံတယ်game ဆော့တဲ့အခါမှာလည်းကျွန်တော်ခုနကပြောခဲ့တယ်ဗောနော် nvidia refresh rate အကူအညီနဲ့ pubg တို့ဘာတို့ကို 40 frame per second ထိဆော့လို့ရမှာဆိုတော့တကယ်ကိုဟိုတော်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 လေး smooth ဖြစ်တယ်အဲ mirroring phone တစ်လုံးနဲ့ game show နေရတယ်လို့အပြည့်အဝခံစားရစီပါတယ်ဆိုတော့ဒီအားလေးကတော့ကျွန်တော်လုံးဝသဘောကျပါတယ် graphic ကရောဘယ်လိုအနေအထားမျိုးရှိလဲ graphic ကတော့ကျွန်တော်တို့ HDD ရတယ်ကျွန်တော်ကတော့ HD ကိုပြောရမဆိုရင် high ထိရတယ်ပေါ့နော်ကျွန်တော်ကတော့ balance ကိုမှ ultra ထိဆော့ပါတယ် balance ကိုမှ frame rate ကို ultra ထိဆော့လို့ရှိရင်ဘာပြောပြောဆော့ရတော်တော်လေးမိုက်ပါတယ်တွက်တယ်တွက်တယ်တော်တော်လေးဆော့လို့ကောင်းတယ်ဆိုတဲ့အနေအထားမျိုးလေးမှာရှိပါတယ်။အဲ Helio G95 ရဲ့ performance ဘိုင်းပေါ့။ performance ဘိုင်းမှာတော့ကျွန်တော်တို့ day to day တွေမှာအဆင်ပြေတယ်။ဒါပေမဲ့တစ်ခါတရံပေါ့နော်ကျွန်တော်တို့ဥပမာကျွန်တော်တို့ Facebook ကိုအဲ login ဝင်လာတယ်။ဒါပေမဲ့ကျွန်တော်ကမဝင်ဖြစ်တာ3-4ရက်လောက်ကြာသွားပြီ။ပြီးတော့မှဖုန်းကို wifi ပြန်ချိတ်ပြီးတော့ဝင်လိုက်မှဆိုလို့ရှိရင်ဒီ Facebook node တက်တာလေးနဲ့ပဲဒီဖုန်းကလက်နေပါတယ်။ဆိုတော့ဒါတော့တစ်ခါတလေမဖြစ်တာလားကျွန်တော်မပြောတတ်ဘူး။တင်ပုံမှန်ချိန်သုံးနေမှဆိုတော့တော့ပြင်မယ်။အဲ့အဲ့ချိန်မှာဟိုလုံးဝလေးဝါးပြီးပြီဖုန်းကြီးကဆိုပြီးတော့အဲ့လိုဖြစ်သွားတယ်ဆိုတော့အဲ့လိုမျိုးတွေတော့ဖြစ်တတ်တယ်ဒါပေမဲ့ကျွန်တော်တခု remind ပြန်လုပ်ချင်တာကဒီဖုန်းရဲ့ဈေးနှုန်းက 3,900 ပါဆိုတော့ကိုယ်ဈေးနှုန်းကိုပြန်ကြည့်ပြီးတော့နည်းနည်းလေးတော့ shine ဖြစ်တယ်နေလို့ကျွန်တော်ကထင်ပါတယ်ဆိုတော့အဓိကအပြင်တော့ဒီဖုန်းက overall ပြောရမှာဆိုလို့ရှိရင်game show မဲ့သူတွေရွေးချယ်တဲ့ဖုန်း performance ကိုဦးစားတိုက်ပြီးတော့မပေးတဲ့ပေါ့နော် performance ဆိုတာ overall ပေါ့သူတစ်ပြင်ကတော့ဒီကောင်ရဲ့ camera ဘိုင်းနေdisplay ဘိုင်းနေအဆပေါ့ဗျာအကုန်လုံးပေါ့ဆိုတော့ပြောရမှာဆိုလို့ရှိရင်ဒီဖုန်းလေးက gaming ဘိုင်းကိုပို့ပြီးတော့ဦးစားပေးတဲ့သူ game ကိုကြာကြာဆော့ကျင်တယ် battery ကြာကြာခံကျင်တယ်ဆိုတဲ့ဒီအတွက်ရွေးချယ်တင်ပါတယ် design လာတာကိုကြိုက်တဲ့ main ကလေးတွေအတွက်လည်းရွေးချယ်တင်တဲ့ realme 7ဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့ review ပေါ့နော်ဆိုတော့ဟုတ်ပြီကျွန်တော် realme ရဲ့ 7 series မှာမင်းသားလေးတော်လေးသဘောကျတဲ့ဖုန်းလေး realme 7 pro review လုပ်ပြီးတဲ့အချိန်မှာဘယ်လိုအမြင်ပြောင်းလဲသွားလဲဆိုတာကိုကျွန်တော်ဆက်ကြည့်လိုက်ကြအောင် realme 7 pro ပေါ့နော် realme 7နဲ့ 7 pro မှာ realme 7 pro ကထူးထူးခြားခြားအနေနဲ့ကျွန်တော်တို့အာပထမဆုံး remind လုပ်ချင်တာကဒီကောင်းချင်မှာဆိုလို့ရှိရင် 30 watt ပဲပါမယ်ဒီဖုန်းလေးမှာကတော့ 65 watt dock charge ဆိုတော့ပထမဆုံး 8 ရက်မှာကျွန်တော်ကြွေရယ်ဘာလို့လဲဆိုတော့ဗျာဖုန်းတစ်လုံးကို 0 to 100 ကို34 minutes အတွင်းသုံးနေဆိုတာတော်တော်ကြီးကိုတိုးတက်တဲ့ technology နည်းပညာတစ်ခုပါနောက်ပြီးတော့ဒီကောင်ကဗျာအဲ့လိုအမြန်သွင်းလိုက်လို့လေအားကုန်တာက battery drain ဖြစ်တာမျိုးတွေနည်းတယ်အဲဒါပေမဲ့ကျွန်တော်တခု remind လုပ်ချင်တာကရိုးရိုးတန်းတန်းပိတ်ထားမှဆိုလို့ရှိရင် battery drain မဖြစ်ပေမဲ့ all on display ကို all the time ဖွင့်ထားမှဆိုလို့ရှိရင်တော့ battery drain ဖြစ်လိမ့်မယ်ကျွန်တော်နမူနာပေးရမှဆိုလို့ရှိရင်တော့ညဘက်ကနေမနက်ထိဆိုလို့ရှိရင်တော့ 5% လောက်ထိရော့တယ်ပေါ့နော်ဆိုတော့ဒီကောင်ရဲ့ all on display ကိုတော့ဖြစ်နိုင်ရင် scale issue လေးနဲ့ပဲဖွင့်ပါမြေတမ်းဖွင့်ပါနဲ့ဘက်တရီနည်းနည်းလေးစားရလို့ကျွန်တော်တော့မြင်နေပါတော့ channel ဘိုင်းတွေပုံမှန် Facebook သုံးတာတို့ဒီဗီဒီယိုကြည့်တာတို့ဘိုင်းမှာတော့တော်တော်လေးအခက်နေဒီကောင်ရေ 4500 mAh ပေါ်ပါနဲ့မတန်အောင်ခံပါလေဆိုတော့ဒါလေးတော့ကျွန်တော်သဘောကျတဲ့ချက်လေးမှာပါပါတယ်လက်ထက်မှာကြာကြာကန်ရလာတဲ့အများကျွန်တော်ဒီဖုန်းလေးကိုပူပူပြီးသဘောကျလာတယ်လက်ထက်မှာ compact ဖြစ်တဲ့ဖုန်းတစ်လုံးကိုကင်ထားရတယ်လို့ခံစားရကြည့်တယ် grip မိတယ်ပြီးတော့ဒီဖုန်းရဲ့ cloud တွေကိုနှိပ်တဲ့အခါမှာလည်း feel လေးကတော်တော်လေး premium ဖြစ်တယ်ဆိုရယ် feel ကိုပေးပါတယ်ဆိုတော့ကျွန်တော်တို့တွေဆက်တဲ့သူ့ရဲ့ display ဘိုင်းပေါ့နော် display မှာကတော့ကျွန်တော် OLED panel ကိုအသုံးပေးထားတယ် 1080p resolution ပဲဒါပေမဲ့ဆိုးတာကတော့ရှိမှာ 60 Hz ပဲပါပါတယ် 60 Hz ပဲပါရတဲ့ budget တွေပါဆိုမှဆိုလို့ရှိရင် frame per second က 30 ထိပဲရမှာပေါ့လေအကောင်လေးထက်တော့နည်းသွားပြီဆိုတော့ graphic ဘိုင်းမှာတော့ကျွန်တော်တို့ PUBG လိုမျိုး game ကို HD ကိုမှ high frame rate ရတယ်ပေါ့နော်ဆိုတော့အထူးပါဘူးဒီဖုန်းနှလုံးလုံးက PUBG လေးမှာလည်းအတူတူပဲဆိုတော့ဒါပေမဲ့ AMOLED နဲ့တော့ကွာတော့ဗျာ AMOLED ကတော့ပို့ပြီးတော့ရေသွေးဆိုတာပေါ့ဆိုတော့ဟုတ်ပြီဒီဖုန်းလေးနဲ့ game ဆော့တာအနေထားဘယ်လိုလဲမဆိုးပါဘူးဒီဖုန်းလေးနဲ့တော့တိတ်မကွာဘူး
အဲပြောရမယ်ဆိုလို့ရှိရင် gaming mic ကတော့ဒီကောင်ကတော့ပို့ပြီးတော့အားသာလိမ့်မယ်ကျင်းတယ်ဆိုတော့ဒီကောင်ကတော့ကြာကြာဆုတ်လာလို့ရှိရင်လက်တံမျိုးပါမျိုးဖြစ်လာနိုင်တယ်သူသဖြင့်ဒီကောင်ရဲ့ဒီပူရပါတော့ဒီကောင်ကကြာတော့နည်းနည်းလေးအပူပိုင်းမှာပို့ပြီးတော့ control လုပ်နိုင်တယ်လို့ကျွန်တော်ပြောချင်တယ်ဒီကောင်ကကြာတော့ gain ကိုနှစ်နာရီတောင်မှတစ်နာရီတည်းကိုဝင်လာပြီဆိုလို့ရှိရင်နည်းနည်းလေးစပြီးတော့ပူသားပြူလာပြီသူသဖြင့်ဒီကောင်ရဲ့ဒီနောက်ဘက်ကဒီနေရာလေးကနေပြီးစပြီးတော့ပူလာတယ်လို့ကျွန်တော်ခံစားရတယ်အရင်ကြီးတော့မပူဘူးဒါပေမဲ့သူ့တက်ဆိုင်ရောဒီကောင်ကပို့ပြီးတော့ပူပါတယ်ဆိုတော့ပြောချင်တာကဒီကောင်က gaming ကိုအကြမ်းကြီးအကြမ်းကြီးဆော့လို့မရဘူးဆိုတော့ကျွန်တော်ကနားလည်အောင်ပြောပြလိုက်တာဖြစ်ပါတယ်ဒီကောင်ရဲ့ Android fingerprint တော့ပါလို့အကုန်လုံးအဆင်ပြေတယ်ဒီဖုန်းလေးကိုသုံးရတာ overall ပြောရမယ်ဆိုလို့ရှိရင်တော်တော်လေးကိုမိုက်ပါတယ်ဆိုတော့ကင်မရာဘိုင်းကိုတွားကြမယ်ဒီကောင်ရဲ့ CCTV megapixel တွေတခြားတခြားသောဟာတွေဘယ်လိုနေထားနေရှိလဲကျွန်တော် realme 7နေပဲရှင်ပြောလိုက်မယ်ပေါ့နော် realme 7နေပဲရှင်ပြောလိုက်မယ်ဆိုလို့ရှိရင် realme 7မှာဆိုလို့ရှိရင်ဒီကောင်ရဲ့ night mode ပေါ့နော်ဒီကောင်ရဲ့ night mode ကတော်တော်လေးမဆိုးဘူးဗျတော်တော်လေးမိုက်တယ်ကျွန်တော်သဘောကျတာကဟိုလုံးဝမှောင်မိုက်နေတဲ့နေရာမှာတော့မှဗျာအလင်းတွေကိုတင်ပေးလိုက်တယ်ဒါပေမဲ့ဒီကောင်ကဟိုဘယ်လိုပြောရမလဲ noise မထအောင်လုပ်ပေးလိုက်တယ်ပေါ့နော်ဒါပေမဲ့သူ့ရဲ့ shy go go ကြီးဖြစ်တဲ့ဒီ Realme ရဲ့ 7 Pro ကလည်းတူတူပါပဲဒီလိုမျိုးပဲဖြစ်အောင်လုပ်ပေးတယ်ဆိုတော့ဒီကောင်တွေရဲ့ night mode ကတော့ကျန်တဲ့ကမကွာဘူးမဆိုးပါဘူးအဆင်ပြေပါတယ်ဒါဆိုရင်နောက်တစ်ချက်အနေနဲ့သူ့ရဲ့ portrait mode portrait မှာကျွန်တော်တကယ်ကိုအားရပါတယ် specification ချင်းတူတယ်ဒါပေမဲ့ဒီကောင်ရဲ့ portrait photo reset တွေကိုကျွန်တော်အခုရှင်းပြထားမယ်ဖြည်းဖြည်းလိုက်ပါကျွန်တော်တို့ချောတာမချောတာမပြောပါဘူးပုံရဲ့အရေးသူရပို့ပြီးတော့ကြည်လင်နေပါတယ်အဲ့ဒါကိုနားလည်စေချင်ပါတယ်ဆိုတော့ဒီကောင်ရဲ့ဒီ Snapdragon 720G ကတော့ပို့ပြီးတော့ဒီ photo AI ဘိုင်းမှာပို့ပြီးတော့အားတာမယ်လို့ကျွန်တော်ထင်ပါတယ်ဖုန်းလေးကိုတောင်းရတော့ဗျာတည့်ရတဲ့အချိန်မှာ upper mirroring လို့ပြောလို့ရတယ်ပေါ့ဒီကောင်ရဲ့5,000 ဆိုရဈေးကြီးရတော့upper mirroring လို့ပြောလို့ရတယ် upper mirroring ထဲမှာတုံးရတာဘယ်လိုနေလဲဆိုတော့တွက်ပါတယ်တွက်နေတူတော့မဆိုးပါဘူးတွက်ပါတယ်အဆင်ပြေပါတယ်အာဒါပဲမဲ့ဗျာဟိုကျွန်တော်တခုပြောချင်တာကပေါ့နော်ဒီလိုမျိုးဘလောက် AMOLED ဖြစ်တယ်ဟုတ်ပြီမှန်တယ်လက်ခံတယ်အဲ stereo speaker ပါတယ်မှတ်ခံလက်ခံတယ်ဒါပဲမဲ့ဈေးနှုန်းကြီးက5,000-2,000ရတော့နည်းနည်းလေးတော့များတယ်လို့ကျွန်တော်ထင်တယ်ဗျာ4,000-9,000လောက်ဆိုရင်တော့ကျွန်တော်သဘောကျမယ်4,000-9,000လောက်ဆိုရင်တော့အဆင်ပြေသေးရ5,000အတိဆိုရင်5,000-2,000ရကြတော့ဟိုဘယ်လိုပြောရမလဲအဲဈေးနှုန်းထဲမှာဆိုလို့ရှိရင် K30 Pro K30 တို့စတဲ့ဟာတွေက K30 Ultra စတဲ့ဖုန်းတွေကစောင့်နေရပေါ့နော်ဆိုတော့ Realme နေနဲ့ဘယ်လိုရှင်းဆက်ပြီးရှင်းသင်မလဲဆိုတော့ကျွန်တော်တော့နည်းနည်းလေးတော့အံ့ဩမိတယ်ဘာကြောင့်လဲမသိဘူး I don't know ဘယ်လိုပြောရမလဲဗျဈေးနှုန်းနေနဲ့ပတ်သက်ပြီးတော့ကျွန်တော်တော်တော်လေးတော့စိုးရိမ်နေမိရေပေါ့နော်ဒီကောင်တွေဘယ်လိုများဆက်ပြီးတော့ဒီဖုန်းတွေရှင်းတယ်မလဲဆိုတာဟုတ်ပါဆိုတော့ဒီဗီဒီယိုလေးကတလောက်ပါပဲကျွန်တော်ဒီဖုန်းနှလုံးလုံးကိုစမ်းသပ်ကြည့်ရတလောက်ကတော့နှလုံးလုံးကအဆင်ပြေပါတယ်ဒီကောင်ရဲ့ battery life မှာဆိုလို့ရှိရင်လည်း 4500 mAh နဲ့မတန်အောင်ခံတယ်ပြီးတော့သူ့ရဲ့ 65 watt ဆရာချင်းက34မိနစ်မှာအပြည့်အသွင်းမှာဆိုတော့ဥပမာပတ်ကြည့်စော့လို့အကုန်ကန်ကြီးရောက်လာပြီ 10% လောက်ရောက်လာပြီအော်နည်းနည်းလေးရေးပါတော့ဒီလိုနေပါရင်နားပေးပြီးတော့ပြန်ကြည့်မယ်ဆိုလို့ရှိရင်တော့မှအာ 50% လောက်ထိရောက်နေပြီပေါ့နော်ဆိုတော့ဒီလိုမျိုး high end ဒီဖုန်းတွေမှာလာတွေ့ရတဲ့ flash ဒီပေါ့နော် flash charging မျိုးကိုဒီ Realme ရဲ့ upper mirroring တွေမှာတွေ့ရပါတယ်ဆိုတော့ appreciate တတ်ပါတော်တော်လေးမိုက်ပါတယ်အာတချို့တချို့ဘိုင်းတွေမှာသဘောကျပေမဲ့တချို့တချို့ဘိုင်းလေးတွေမှာအားနင်းနေတာလေးရှိပြီးတော့ကျွန်တော်ကတော့မြင်ပါတယ်ဒါတော့ကျွန်တော်ရဲ့ full review ဖြစ်ပါတယ်ဆိုတော့ဖုန်းနှလုံးလုံးရဲ့ဈေးကတော့တစ်လုံးကတော့3,900ပေါ့ကြီးဟုတ်တယ်မလား4,000ပေါ့ဆိုတော့ဒီကောင်ကတော့5,200ဆိုကြားထဲမှာ3,200လောက်တော့ကွာတယ်ဒီဖုန်းထဲမှာမှရွေးချယ်ပါဘာရွေးချယ်ရမလဲနည်းနည်းလေးခေါင်းရှုပ်တယ်ဆိုလို့ရှိရင်ကျွန်တော်ကတော့ honestly ဈေးပို့ပြီးတော့တတ်တာတယ် gaming ဘိုင်းနဲ့ဒီ 90Hz refresh rate ပါတယ် realme 7 လေးကိုဝယ်ကြည့်ချင်ပါတယ်ဒါကတော့ကျွန်တော်တို့ပုံမှန် game ဆော့မယ်ဖုန်းသုံးမယ်ဖုန်းဟို battery များများနဲ့ ASC သုံးခြင်းနဲ့ refresh rate လည်းမြင်ရမယ် 64 megapixel တော်တော်လေးစုံနေဗျာဆိုဒီဖုန်းကတော့ mirroring level တိုင်းမှာတော်တော်လေးဟို perfect ဖြစ်တယ်လို့ပြောလို့ရတယ်ကောင်ရဲ့ဒီဓာတ်ပုံတွေကနည်းနည်းလေးလွဲနေရတယ်ထက်ဆိုင်ပေါ့နော်ကျန်တာတွေအကုန်လုံးအဆင်ပြေပါတယ်ဆိုတော့နည်းနည်းလေးပို့ပြီးတော့ကိုကတဆင့် next level တစ်ခုကိုသွားခြင်းတယ်ဈေးလေးပို့သုံးမယ် AMOLED display ရဲ့ဖြစ်ကမယ်ဆိုလို့ရှိရင်တော့ဒီဖုန်းလေးကိုရွေးဆယ်ခြင်းတယ်ဘာလို့လဲဆိုတော့ဒီကောင်မှဆိုလို့ရှိရင် 65 watt ဆရာခြင်းတို့ဘာလို့လဲပါတယ် AMOLED တစ်ခုလည်းမဟုတ်ဘူး selfie မှာဆိုလို့ရှိရင်လည်း 32 megapixel ဆိုတော့ selfie ရရတော့ကြိုက်တယ်ဖုန်းကိုလည်းနည်းနည်းမြင့်မြင့်လေးကင်ခြင်းတယ်ပေါ့ပေါ့ပပါလေးလေးဖြစ်ရမယ်ဆိုတော့သူတို့တွေကတော့ Realme 7 Pro လေးကိုရွေးချယ်ကြပါလို့ကျွန်တော်ပြောရင်းနေပဲအားလုံးနောက်ဆက်ချင်ပါတယ် See you next video.